ဒီနေ့ကျမကဒီပေါ့နော်လူတော်များများကျမကိုမေးကြတယ်မေးခွန်းပေါ့နော်ကျမဒီအမေရိကမှာကျမဒီ fundraising ပွဲလေးပေါ့နော်ကျမအနေနဲ့ရက်ကိုဖိတ်ကြားတဲ့အနေနဲ့ရက်ကိုကျမသွားဖြစ်ပါတယ်။ဘာဖြစ်တဲ့အခါမှာကျမနဲ့ဒီပေးသက်သေးရပေါ့နော်ကျမပွဲကိုလာကြတဲ့ပေးသက်သေးကမေးမြန်းတဲ့မေးမြန်းချက်ဒီမှာအမြို့တိုင်းကြီးပါမှာကျမအမေးခံရတဲ့မေးခွန်းတစ်ခုရှိပါတယ်။တော်လင်ကြီးကဘယ်တော့အောင်မှာလဲဆိုရင်မေးခွန်းပါ။အဲ့တော့ကျမကအဲ့မေးခွန်းကိုဖြေရတိုင်းပေါ့နော်ဒါကျမဖြေခဲ့တဲ့စကားလေးရှိတယ်။ပြီးတော့အဲ့အားနဲ့ပတ်သက်ပြီးတော့ဒါလူတွေအများစုဟိုမျောလင်းချက်ကြောင့်တိကျနေကြတာပေါ့။ဘာလို့လဲဆိုတော့ကျမတို့ပြည်သူတွေကဒီနေ့ရက်တိုင်းကိုပေါ့နော်ဒီစိုးရတဲ့နေ့ရက်ဒီအတိုင်းကိုကျမတို့ကတစ်ရက်ချင်းစီတစ်ရက်ချင်းစီဘယ်လိုခေါ်မလဲတစ်နေ့ချင်းတစ်နေ့ချင်းဖြတ်သန်းနေရတဲ့အနေအထားမှာရှိတယ်။ဘာလို့လဲဆိုတော့ကျမတို့မှာအနာဂတ်ဆိုတာဒီမျောလင်းချက်တွေအိမ်မက်တွေဆိုတာလေဒီကာလမှာကျမတို့ရဲ့ဒီ February မတိုင်ခင်ကကျမတို့ရဲ့ခံစားချက်တွေကျမတို့ရဲ့မျောလင်းချက်အိမ်မက်တွေဒီအချိန်မှာ normal အနေထားမှာရှိမနေတော့ဘူး။အဲ့တော့ဒီဟာကြီးမြန်မြန်ပြီးဖို့ကိုကျမတို့တွေစိတ်ဆောနေကြတယ်။ဒါဒီလည်းဖြစ်တဲ့အနေထားပါ။ဒါပေမဲ့အဲ့တော့ဒါဒီပုံမှာမေးတဲ့မေးခွန်းဒီတော်လန်ရေးကဘယ်တော့အောင်မှာလဲဆိုတဲ့မေးခွန်းမျိုးပေါ့နော်။အဲ့တော့ကျမတို့ဘယ်လောက် ठी တောင့်ခံနိုင်မလဲဆိုတဲ့ပုံမှာ moody ရဲ့လို့ကျမတို့အပြေးဖြေပါတယ်။ဒီတော်လန်ရေးတီတရက်တမနက်ပို့ပြီးတောင့်ခံနိုင်တဲ့သူကနိုင်မဲ့ပွဲပါဆိုပြီးကျွန်မပြောလို့ရှိပါတယ်။အဲ့တော့ဒီပွဲကကျွန်မတို့ကဘယ်လိုခုံလဲဟိုစိတ်ရှည်တီးခံနိုင်စွမ်းပေါ့နော်တောင့်ခံနိုင်စွမ်းကိုပြိုင်ကျတဲ့ပွဲမျိုးဖြစ်နေတယ်။အဲ့တော့ကျွန်မတို့ဘက်ကပို့ပြီးတရက်တမနက်ပို့ပြီးတောင့်ခံနိုင်မယ်ဆိုလို့ရှိရင်ကျွန်မတို့ပို့ကျွန်မတို့နိုင်ပါပဲ။အဲစစ်ကောင်စီဘက်ကကျွန်မတို့ကလက်လျှော့လိုက်ပြီးတော့စစ်ကောင်စီကတရက်တမနက်ပို့ပြီးတောင့်ခံသွားနိုင်လို့ရှိရင်စစ်ကောင်စီဘက်ကနိုင်သွားမှာပဲ။အဲ့တော့ကျွန်မတို့ဒီကာလမှာကျမတို့ဖြတ်သန်းနေရတဲ့ကျမခံယူထားတဲ့အတွေးဒီဘယ်တော့တော်လည်ရင်အောင်ပါလဲဆိုတာကိုကျမမတွေးတော့စိတ်ဝင်စားတော့ဘူးလို့မပြောဘူးနော်ကျမမတွေးတော့အဲ့ဒီပြီးတဲ့အချိန်ထိအောင်ပွဲရတဲ့အချိန်ထိပြီးတဲ့အချိန်ဆိုတာကကျမတို့ရှုံးနေသွားတဲ့အချိန်မဟုတ်ကျမတို့နိုင်သွားတဲ့အချိန်ထိပြီးတဲ့အချိန်ထိကျမတို့အဲ့ဒီအချိန်ထိကျမတို့သွေးမအေးတမ်းပါဝင်နေမယ်ဆိုလို့ရှိရင်အာကျမတို့စိတ်ထဲမှာမျောနေနေတဲ့ excited ဖြစ်မှုတွေကျမတို့ရဲ့စိတ်မောမှုတွေပြေပြောင်းနိုင်နေအဲကျမတို့စိတ်ထဲမှာခံယူရတာပို့ပြီးတော့တက်တာလာတယ်ပို့ပြီးမပေါ့မျောနေရတာမောပန်းမှုတွေကိုကျမတို့ short ချနိုင်လာမယ်အဲ့တော့တော်လန်ကြီးမှာတချို့ကပြောကြတယ်အာဘယ်လိုခေါ်မလဲသွေးအေးသွားကြပြီပြည်သူတွေကသွေးအေးသွားကြပြီကျမအဲ့စကားကိုလေလုံးဝလက်မခံကျမတို့ပြည်သူလောက်ဒီကာလမှာစီလုံးတာပေါ့နော်စီလုံးတာဒီတော်လန်ကြီးအဆက်ဆက်မှာကျမတို့ရှေ့ခေတ်ကာလတွေမှာကျမတို့ရဲ့သမိုင်းကြောင်းတောက်လျှောက်ရှိနေပါတယ်အဲကျမတို့ရဲ့အဖေလိုမျိုးဆက်တွေเนาะအဖေအရွယ်မျိုးဆက်တွေကစပြီးတော်လန်ခဲ့တဲ့တော်လန်ရေးတောက်လျှောက်ဒီတစ်ခေါက်တော်လန်ရေးချောင်းဒီတစ်ခေါက်တော်လန်ရေးလောက်တနိုင်ကန်လုံးစီးလုံးညံ့နေတာမျိုးတစ်ခါမှမရှိခဲ့ဘူးဒီတစ်ခေါက်တော်လန်ရေးလောက်ဟိုဘယ်လိုခေါ်မလဲဒီတစ်လောက်ဒီတစ်ခေါက်တော်လန်ရေးလောက်ပေါ့နော်အဲဘယ်လိုခေါ်မလဲအတန်မတိတ်အလံမလိတ်လုံးဝသွေးမအေးတမ်းပေါင်ဝင်နေကြတာတစ်ခါမှသမိုင်းအစဉ်ဆက်တောက်လျှောက်မှမရှိခဲ့ဘူးစစ်ကောင်စီကလေဒါတွေချက်မဲ့အထိနာနေတာသူတို့ဒီပြည်သူကိုအရန်ရှော့တွက်ထားလို့နေအာနာသိမ့်နေသူတို့ကိုစန့်ကျင်ဆန္ဒပြကြမယ်ဆိုတာသူတို့မျှော်လင့်ထားပြီးသားသူတို့သိထားပြီးသားပဲဒါပေမဲ့သူတို့ဒီလူထောင်ချီတက်ပြလိုက်မယ်ဆိုလို့ရှိရင်ပြည်သူဒီလုံးဝကြောက်သွားမယ်လုံးဝညင်ဝှက်ပြပြသွားမယ်လို့သူတို့မျှော်လင့်ခဲ့တယ်ဘာလို့လဲဆိုတော့ရှေ့အာနာသိမ့်မှုအဆက်ဆက်မှာလေအဲ့နီလန်းကိုပဲတုံးခဲ့တာမင်းအောင်လို့ဒီလေအဲ့ဒီထပ်ပိုတဲ့နီလန်းကိုလုံးဝစဉ်းစားမထားဘူးပြည်သူကိုပထမပိုင်းကတော့စန္ဒပြပစီဆိုလွတ်ထားပေးတယ်အစာပထမဆုံးအာဏာသိမ်းတဲ့နေ့ကစပြီးတွေးကြည့်အောင်ပထမဆုံးအာဏာသိမ်းလိုက်တယ်သိမ်းပြီးသွားတဲ့အချိန်မှာသူတို့ဒီဥပဒေအရပါဆိုတဲ့ပုံစံမျိုးတွေလုပ်တယ်2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအာဏာသိမ်းလိုက်ပါတယ်ဆိုတဲ့ပုံစံမျိုးတွေလုပ်ပြတယ်အဲဘယ်လိုရုပ်ရှင်ရိုက်ပြတာပေါ့နော်ရုပ်ရှင်ရိုက်ပြတယ်ပြီးတော့ပြည်သူတွေကိုဖမ်းဆီးတဲ့အခါမှာလေအခုလိုမျိုးအကြမ်းမဖတ်သေးဘူးအကျန်းဖတ်ပြီးဖမ်းဆီးတာမျိုးမရှိသေးဘူး။အကယ်၍မှသာအာနာသိန်းနဲ့ဖေဖော်ဝါရီတရက်နေ့ရက်သာအကျန်းဖတ်ပြီးဖမ်းဆီးခဲ့မယ်ဆိုကျမဒီနေရာမှာဒီစကားတွေကိုပြောနေနိုင်မှာလားမဟုတ်ဘူး။ဘာလို့လဲဆိုတော့ကျမကအဲ့ဒီထဲကလေးပြီးဖြတ်သန်းခဲ့တဲ့သူဖြစ်တဲ့အတွက်ပထမဆုံးအာနာသိန်းပြီးခါစားရက်တွေမှာမင်းအောင်လိုက်စစ်တက်တည်ဟိုဥပဒေနဲ့အညီဥပဒေနဲ့အညီဆိုတဲ့စကားကိုသုံးပြီးတော့ဟိုမင်းသားကောင်းစောင့်ထားတော့မယ်။လုံးဝဘလူးကောင်းပုံနေတာကိုပဲမင်းသားကောင်းနဲ့အတင်းဖုံးဖြီထားတော့အနေထားပဲ။အဲ့ဒါကြောင့်လေအဲ့ဒီအနေထားကလေးပြီးတော့ကျမတို့ကကျမကဖောက်ထွက်နိုင်ခဲ့တာအဲ့ဒီအားနဲ့ချက်ပေါ်မူတည်ပြီးတော့ကျမဖောက်ထွက်နိုင်ခဲ့တယ်။အဲ့တော့ထားပါဒီကျမကိစ္စကအရင်မကြည့်ဘူး။အဲ့တော့နောက်ပိုင်းကျတော့သူတို့ရဲ့မင်းသားကောင်းဒီပြုတ်ကျလာတယ်။လုံးဝလနဲ့ချီပြီးတော့ပေါ့နော်ဒီစန့်ကျင်ဆန္ဒပြမှုတွေဒီလုံးဝရက်တက်မသွားတဲ့အချိန်မှာသူတို့ဒီတက်ပြလိုက်လို့ရှိရင်ရက်သွားမယ်ဆိုတဲ့အတွေးနဲ့ပေါ့စပြီးအကောင့်ထဲပေါ်တော့တယ်။ပြီးသူစပြီးတက်ပြလိုက်တယ်
တက်ပြလိုက်တဲ့အချိန်မှာကျွန်တော်တို့ပြည်သူတွေဒီချောက်မသွားဘဲနဲ့ဂျင်းကိုလက်နဲ့ကင်ပြီးပြန်တိုက်မယ်ကွာဆိုတဲ့အနေအထားမျိုးဖြစ်လာခဲ့တာ။အဲ့ဒါဒီမြောက်မင်းတို့လုံးဝမျှော်လင့်မထားခဲ့တဲ့အနေအထားပဲ။ပြီးတော့အစပိုင်းမင်းသားကောင်းစောင့်ထားတဲ့အချိန်မှာအာဘယ်လိုခေါ်မလဲကျွန်တော်တို့ရဲ့ mandate ရကိုယ်စားလှယ်တွေကပေါ့နော်။သူတို့အထင်သေးတဲ့သူတွေအာဘယ်လိုခေါ်မလဲအစိတ်တောင်မရှိပါဘူးလို့အထင်သေးထားတဲ့သူတွေကိုမင်းသားကောင်းစောင့်ပြီးသူတို့ကပြန်လွှတ်ပေးလိုက်တယ်။နိုင်ငံကြီးမလုပ်တော့ပါဘူး။အဲဘယ်လိုခေါ်မလဲကွာ။ညှိနှိုင်းပြီးတော့ပြန်လွှတ်ပေးလိုက်တယ်။အဲ့ပြန်လွှတ်ပေးထားလीပြီးတော့ CRPH ဆိုတာကြီးပေါ်လာပြီးတော့ကျမတို့ရဲ့မန္တလေးကိုယ်စားလှယ်တွေကပြည်သူမန္တလေးကိုယ်စားလှယ်တွေက NUG အစိုးရအထိ legitimacy ရဖို့စစ်ကောင်စီထက်ပို့ပြီးတာတဲ့ခြေလှမ်းနေနဲ့စူးစမ်းနိုင်တဲ့အနေအထားကိုရောက်သွားပြီ။ပြီးတော့တက်ပြလိုက်တဲ့အချိန်မှာတက်ပြလိုက်တာကိုပြည်သူကကြောက်ရွံ့မသွားဘဲနဲ့ပို့ပြီးနာကြီးခံပြင်းစိတ်တွေနဲ့လက်နက်ကင်တော်လှန်ရေးကိုဒီကောင်တွေငါတို့လက်နက်ကင်ပြီးပြန်ချမှနိုင်မယ်ကွာဆိုတဲ့စိတ်မျိုးနဲ့ကျမတို့ပြည်သူတွေအဲလက်နက်ကင်တော်လှန်ရေးကိုလုံးဝဥတည်သွားကြပြီ။အဲဒီလက်နက်ကင်တော်လှန်ရေးကိုဥတည်သွားတဲ့အနေအထားရဲ့လက်ရှိရောက်နေတဲ့ခရီးကိုလည်းအဲသတင်းမီဒီယာတွေမှာပါလာတဲ့သတင်းတွေနဲ့အားလုံးသိနိုင်ပြီ။လုံးဝသွေးအေးသွားဖို့နေနေတာတာတနေ့တခြားပို့ပြီးသွေးစုပွက်နေရဆိုတာကိုအားလုံးမြင်ရလိမ့်မယ်။စစ်ကောင်တီတွေလည်းဒါကိုပဲအကြီးအကျယ်ကြောက်ရွံ့နေတဲ့အနေအထားဖြစ်နေပြီ။လက်ရှိမှာလည်းပြည်သူတွေရဲ့တုံ့လန့်မှုကြောင့်ပေါ့နော်။ပြည်သူတွေရဲ့တုံ့လန့်မှုကြောင့်ပြီးတော့ညံနေစွာဖြေရှင်းမှုတွေကြောင့်လုံးဝဒီ legitimacy ဘိုင်းမှာလည်းအကြီးအကျယ်ကိုရှုံးနေနေပြီ။အဲ့တော့အခုဆိုလို့ရှိရင်အာမြင်သာအောင်ပြောရမယ်ဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ကျမတို့ဒီပေါ့ရက်ွက်တစ်ခုလည်းဝင်လာပြီဆိုလို့ရှိရင်စစ်ကောင်စီတပ်သား4-5ယောက်နဲ့တနက်4-5လက်ကင်ပြီးတော့တရက်ွက်လုံးကိုထိန်းထားနိုင်တဲ့အနေအထား။အခုဆိုလို့ရှိရင်သူတို့ကသူတို့လက်နက်ကင်ပြီးကင်းဆောင်နေအောင်ကြီးကန်းတောင်းမောက်တောင်ကြီးမြောက်ကြီးနဲ့ဘယ်အချိန်ကြီးဆန်းဝင်လာမလဲဘယ်အချိန်အုံဆိုထောက်ကွဲမလဲဆိုပြီးတော့နောက်ကျောမလုံရတဲ့အနေအထားမျိုးဖြစ်လာပြီ။အခုဆိုလို့ရှိရင်မီးဖြတ်တာတော့ကမီတာမဆောင်လို့အထက်ကကောင်ကြီးကမီးဖြတ်ဆိုလို့ဒါသွားဖြတ်ရတာမီးဖြတ်တယ်ဆိုတာရင်တော့ဗာဆန်းတယ်မီတာမဆောင်တဲ့အိမ်ဆိုမီးလာဖြတ်ပြီဆိုလို့ရှိရင်ဘယ်အဆောင်ရှောက်မှလည်းမလိုဘူးမီးဖြတ်တဲ့ကောင်ရောက်လာတာပဲရောက်လာပြီးဖြတ်သွားတာပဲအခုဆိုလို့ရှိရင်မီတာမဆောင်လို့မီးဖြတ်တာတောင်မှပဲစစ်သားအဆောင်ရှောက်နဲ့စစ်ကားတန်းကြီးနဲ့နော်စစ်ကားတန်းကြီးနဲ့အင်အားအများကြီးသုံးပြီးတော့မီးဖြတ်ဖို့ကြိုးစားရတဲ့အနေအထားဖြစ်လာပြီပြီးတော့ဒီအုတ်ချုပ်ရေးရန်ရည်ဒီလုံးဝကိုပဲပျက်စီးနေပြီလုံးဝကိုပဲရိုက်ချိုးနိုင်လိုက်ပြီးတော့ကျမတို့ပြည်သူဘက်ကလုံးဝရိုက်ချိုးနိုင်လိုက်ပြီးတော့ပြောလို့ရတယ်အထူးသဖြင့်စကိုင်းတိုင်းနော်ချင်းပြည်နယ်စကိုင်းတိုင်းလုံးဝသူတို့ရဲ့အုတ်ချုပ်ရေးရန်ရည်ဒီလုံးဝအခြေတည်လို့မရတော့ဘူးရက်ွက်အုတ်ချုပ်ရေးမှုတွေဒီရက်ကြီးအုတ်ချုပ်ရေးမှုတွေအကုန်လုံးနှုတ်ထွက်ကုန်ကြပြီနှုတ်ထွက်စာတွေကို PDF တွေစီပို့ပြီးတော့ကျွန်တော်တို့နှုတ်ထွက်ပါပြီခင်ဗျားဆိုပြီးတော့လုတ်ပြရတဲ့အနေအထားကိုဖြစ်လာပြီပြီးတော့အရင်တော့လိုမျိုးဘယ်ကောင်တည်ရဲလဲကွာဆိုပြီးမမေ့ရတော့ဘူးနော်ဘယ်ကောင်တည်ရဲလဲကွာဆိုပြီးမမေ့ရတော့ဘူးလူဘာမဝရေးတော့ဘူးအခုချိန်မှာဘာအတန်ကြေကြေကြားရဘူးလို့လေကြားရတော့လို့လေဟမ်ရရုံမှာပတ်စံနေတဲ့ဟာကဥမာသူတို့ရဲ့တကွင်းတွေကိုရောက်သွားတဲ့လူကိုထုရိုက်ပြီးဖမ်းဆီးသွားတာမျိုးဒါမျိုးပဲရှိတော့တယ်အရင်တော့ကလိုမျိုးရက်ွက်ထဲလာပြီးတော့ဟိုလူအော်ဆဲဒီလူအော်ဆဲနော်ရက်ွက်ထဲကိုလူလေး3-4ယောက်နဲ့ဝင်လာပြီးတနက်လေး3-4လောက်3-4လောက်နဲ့ထိန်းထားနိုင်တဲ့အနေအထားမျိုးလုံးဝမရှိတော့ဘူးကြီးကန်းတောင်ပေါက်တောင်ကြီးမြောက်ကြီးနဲ့နောက်ကျောမလုံတဲ့အနေအထားကိုရောက်လာပြီအဲ့တော့ကျွန်တော်တို့ဘက်ကဒီ9-10လတာကာလမှာပေါ့နော်ဒီလောက်ထိတိုးတက်ပြောင်းလဲလာတဲ့တော်လန်ရေးမျိုးမြန်မာနိုင်ငံတမိုင်းမှာလည်းမရှိခဲ့ဘူးအဲ့တော့ဒါဒီဒီတစ်ခေါက်မှာကျမတို့ရဲ့တော်လန်ရေးဒီအနီးကပ်ဆုံးအောင်မြင်မှုရဲ့ပန်းတိုင်ကိုအနီးကပ်ဆုံးရောက်လာတဲ့အနေအထားမှာရှိတယ်။ကျမတို့ဆက်ပြီးအတင်းထားရမယ်။တချို့ကဟိုဖျားသွားကြတဲ့သူတွေ၊ခီးထွက်ကြတဲ့သူတွေ၊ကလတ်သွားဘာသွားကလတ်တက်လုံနေကြတဲ့လူတစ်တိုက်ကိုကြည့်ပြီးတော့ပြည်သူတွေကသွေးအေးသွားကြပြီဆိုပြီးထင်မြင်ယူဆနေရမျိုးတွေရှိတယ်။အော်သူတို့တွေတောင်သွေးအေးသွားကြပြီပဲ။ငါတို့တွေလည်းတော်ပါပြီ။ငါတို့ပဲဆက်တော်လန်နေတာလားဆိုတော့ဒါတွေကတကယ်တကယ်မှာတော့တကယ်စိတ်ဖိအားဝင်လာရင်ဖြစ်တတ်ပါတယ်။ဒါခါတည်းကကျမကိုယ်တိုင်လည်းအဲ့လိုပဲခံစားရတယ်။ငါတို့ပဲဒုက္ခရောက်သွားတာပါလားကျမပထမဆုံးအိမ်ကနေထွက်ပြေးတဲ့နေ့February လ4ရက်နေ့4ရက်နေ့မှာကျမအိတ်ခံစားချက်ကိုကျမအကြီးအကျယ်ရခဲ့ဘူးလေကျမကတော့ဟိုပေါ့နော်ဘယ်လိုခေါ်မလဲဖန်းစီမှုကနေပြီးလွတ်မြောက်အောင်လို့အသေးအတန်ခွေးပြေးဝက်ပြေးပြေးနေရတဲ့အခြေကားပေါ်မှာကျမရန်ကုန်မြို့ကြီးကိုလှမ်းကြည့်ပြီးရန်ကုန်မြို့ကြီးကပုံမှန်အတိုင်းပဲလဲပတ်နေတယ်အားကလေးလူငယ်တွေကလည်းအိမ်မှာအင်းအောင်ကံပေါင်းပေါ်မှာဒီမြန်မာပလာဇာမှာပြုံးရွှင်ရေမိုးပြီးနေတာတွေကိုကျွန်မမြင်ရတဲ့အခါမှာအော်မြန်မာပြည်သူတွေကအာဏာသိမ်းတာကိုယူဒနာအေးစေးပဲလက်ခံလိုက်ကြတာပါလားငါပဲဒုက္ခရောက်သွားတာပါလားဆိုခံစားချက်ကိုကျွန်မအဲ့ချိန်မှာရခဲ့တယ်ဒါပေမဲ့အဲ့ဒီဟာဒီလုံးဝကိုမှားယွင်းသွားတဲ့အတွေးခေါ်ဆိုတာကိုကျွန်မနောက်မှာတည်ခဲ့ရတယ်တဖြည်းဖြည်းနဲ့တည်လာရတယ်အဲ့တော့အခုချိန်မှာလည်းကျွန်မတို့ဒီဟိုပေါ့နော်ဖျားသွားကြောင်တက်လုံနေတဲ့လူတွေခီးသွားနေတဲ့လူတွေဘာသွားကလတ်တက်လုံနေကြတဲ့လူတစ်တိုက်ကိုကြည့်ပြီးတော့ငါတို့ကြီးပဲတော်လန်နေရပါလားဆိုတဲ့ခံစားချက်ကဝင်လာပါလိမ့်မယ်
ဒါပေမဲ့အဲ့ဒါကိုအိတ်ခံစားချက်ကိုကြာရှည်ဝင်လို့မရပါဘူး။ဒါဒီ logically ရပြန်ပြီးတည်တည်ဆဆတွေးကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီဖျားသွားတဲ့သူခီးထွက်တဲ့လူဘာသွားကလက်တက်လုံနေတဲ့လူဒီကျမတို့တော်ဝင်နေတဲ့လူဦးရေဘလောက်ပါဆန်းတဲ့လောက်ပဲရှိမလဲ။ဘလောက်ပါဆန်းလောက်ပဲအဲ့လူဦးရေရရှိမလဲ။အဲ့ဒါကိုကျမတို့ပြန်တွေးဖို့လိုပါတယ်။ဘဲမှမသွားဘဲနဲ့စစ်တပ်ဟိုစစ်အာဏာရှင်စနစ်မကြဆုံးမချင်းငါတို့အပျော်ပါမလုပ်ဘူးဘယ်ပွဲတော်မှမဝင်ပြီးမဆင်နွှဲဘူးငါတို့ရရဟိုရရရှိတဲ့နေရာကလေပါဝင်မယ်ပြီးတော့ပတ်စံတက်နိုင်ပတ်စံလုမယ်ကိုတော်လန်နိုင်တဲ့နေရာကလေတော်လန်မယ်ဆိုတဲ့လူဦးရေပြီအများကြီးပါအများကြီးပါအများကြီးအဲကျွန်မရဲရဲကြီးပြောရပါတယ်လုံးဝကိုအများကြီးပါအဲ့ဒီလက်တက်ဆုပ်စာလူဦးရေနဲ့လုံးဝကိုမရှင်းတော့အများကြီးပါအဲ့တော့ဒီလူတွေကိုမဖះသွားပြီးတော့အဲ့လိုမျိုးဥမာတော့ပျော်ပါနေကြတဲ့လူတွေเนาะဖះသွားတယ်အဲ့လိုမျိုးအပြင်ဟိုခီးထွက်တယ်အဲ့လိုပျော်ပါနေကြတဲ့လူတစ်တိုက်ကိုကျမတို့ကကြည့်ပြီးကျမတို့စိတ်အင်အားကျစရာလုံးဝမလိုပါဘူးအဲ့လူတစ်တိုက်ဒီကျမတို့တော်လန်နေတော့လူတွေနဲ့ရှင်လိုက်လို့ရှင်ရင် let us up စာ1% 1%အောင်ကျမမရှိဘူးလို့ထင်တယ်ဒါပေမဲ့ဟုတ်ပြီရှိတယ်ပဲထားလိုက်ပါဦးကျမတို့ကဒီလူတွေအတွက်အသက်ရှင်နေရလားကျမတို့ဒီလူတွေအတွက်တိုက်နေရလားမဟုတ်ဘူးကျမတို့ဒီကျမတို့ရဲ့လွတ်လပ်မှုကျမတို့ရဲ့အခွင့်အရေးကျမတို့ရဲ့မွေးရာပါကိုယ်ပိုင်အခွင့်အရေးတွေကိုတိုက်ယူနေတာသူတို့အချောင်ရတယ်ဆိုလို့ရှိရင်ကျမတို့တိုက်ယူတစ်ခါကျကျမပြီးခဲ့တဲ့ခေါက်ကလည်းရေးပါတယ်ကျမစိတ်ထဲမှာလုံးဝတင်းတဲ့အချက်တည်းအရန်ကိုတွေးလိုက်တိုင်ဒေါသထွက်ပြီးတော့မခံချင်းမခံတာဖြစ်တဲ့အချက်တည်းငါတို့ပြည်သူတွေတော်လှန်သောပြည်သူတွေတိုက်ယူလို့ရတဲ့ဒီမိုကရေစီကိုဒီကောင်တွေနဲ့ဒီအချောင်တွေအချောင်စားတွေချောင်တွေချောင်စားတွေအုံပြင်ဘောမနေတဲ့ကောင်တွေအဲ့ကောင်တွေကတော့တဒန်းနဲ့ပေးရမှာလားဆိုတဲ့စိတ်ခံစားချက်ပါဒါပေမဲ့တန်းနဲ့ပေးရမယ်လို့လည်းဘယ်သူမှမပြောပါဘူးပေးစရာလည်းမလိုအဲ့ဒါကဒေါ်လာကြီးအဆုံးသတ်တဲ့အချိန်မှာဖြစ်လာမယ့် condition ပဲကျမတို့ကြိုပြီးတွေးတောနေစရာမလိုဘူးကြိုပြီးပြောနေစရာမလိုဘူးကျမတို့ဒီဘသူဘာကောင်ဘသူဘလို့မျိုးဆိုတာကျမတို့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုမှတ်သားထားကြရအောင်ကျမဆိုကျမအမျိုးတွေတောင်မချမ်းအကုန်တယောက်ချင်းစီဘသူဒီဒီဒေါ်လာကြီးမှာဘလို့ပါဝင်ခဲ့တယ်ဘသူဒီဒီဒေါ်လာကြီးမှာအချောင်းနေအချောင်းစားနေခဲ့တယ်ဒီလူဒီဒီတော်လည်းကြီးမှာဘလို့ဘောမခဲ့တယ်ဆိုတာတယောက်ချင်းစီကျမရဲ့မိတ်ဆွေအတိုင်းဝိုင်းနေရစာအကုန်လုံးကိုလိုက်ပြီးမှတ်သားထားတယ်။အဲ့ဒါကအချိန်ချင်းကျရင်အသုံးဝင်လာလိမ့်မယ်။မဝေးတော့တော့တစ်ချိန်မှာအသုံးဝင်လာလိမ့်မယ်။အဲ့တော့ဒါပေမဲ့သူတို့ကိုကြည့်ပြီးတော့သူတို့တော့ငါတို့ကတိုက်ပြီးနေရမှာလားငါတို့တိုက်နေရတာတွေကမမျှတလိုက်တာလို့တွေးမိကောင်းတွေးမိလိမ့်မယ်။ဒါပေမဲ့ကျမတို့ခံယူရမှာဒီကျမတို့ဒီသူတို့အတွက်တိုက်နေတာမဟုတ်ဘူး။ကျမတို့ရဲ့မျိုးဆက်အတွက်ကျမတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေကျမတို့ရဲ့အိမ်မက်တွေအနာဂတ်တွေကျမတို့ရဲ့မွေးရာပါအခွင့်အရေးတွေကိုကျမတို့ကိုယ်တိုင်တိုက်ယူနေတာကျမတို့အောင်မွေးရတဲ့အချိန်ကျရင်ကျမတို့လက်ပြလုံလုံနဲ့ဒီတိုက်ပွဲမှာငါတို့ဝင်ပြီးပါဝင်ခဲ့တယ်ဆိုတာကိုပြောချင်ပါတယ်ကပြီးတော့မှချောင်းနေချောင်းစားခဲ့ပြီးတော့ဒီဒေါ်လာကြီးမှာအချောင်းဟိုချောင်းတလူနေခဲ့ပြီးတော့နောက်ကြမှာဝင်ပြီးတော့ဖျာခင်းချမဲ့ကောင်တွေလည်းကျမတို့ကအဲ့ချိန်ကျရင်ဟားတိုက်ပြီးရေအောင်မှာနော်အဲ့လိုလုတ်ခွင့်ကိုလည်းလုံအောင်ပေးမှာမဟုတ်ဘူးအဲ့တော့ဒါဒီသူတို့တမိုင်းကျမဆိုလို့ရှင်လားသူတို့တမိုင်းကျမတို့တမိုင်းကိုကျမတို့ရေးမယ်အချိန်အားရင်တော့သူများတမိုင်းကိုဝင်ရေးပေးကြတာပေါ့နော်အဲ့လိုကောင်တွေတမိုင်းကိုကျမတို့ဝင်ရေးပေးကြတာပေါ့အဲ့တော့မှတ်ထားပါကျမတို့ခေါင်းထဲမှာဘယ်သူဒီဘာကောင်ဘယ်လိုဘာဒီဘဲကောင်ဒီဘယ်လိုခံယူချက်နဲ့ဘယ်လိုဖြတ်တန်းခဲ့တယ်ဆိုတာကိုကျမတို့လုံးဝမမေ့ချဖို့လိုပါတယ်ပြီးတော့ကျမတို့ဒီအချောင်းနေအချောင်းစားတွေအတွက်ကျမတို့တိုက်ယူနေတာမဟုတ်ဘူးဆိုတာကိုကျမတို့ခေါင်းထဲထည့်ထားဖို့လိုပါတယ်ပြီးတော့ခေတ္တခေတ္တမှာအချောင်းနေအချောင်းစားလူတန်းစားသည်အမြဲရှိသလိုမျိုးခက်တိုင်းမှာလည်းပြည်သူအတွက်ပေးဆပ်ရင်းနဲ့ပျောက်ကွယ်သွားတဲ့လူငယ်တစုတည်းလည်းအမြဲကိုရှိနေပါတယ်ကျမတို့ဒီအချောင်းနေအချောင်းစားကောင်တွေကိုကျမတို့အဲ့ကောင်တွေရဲ့မျက်နှာကိုကြည့်မလားကျမတို့ရဲ့လူငယ်တွေရဲ့မျက်နှာကိုကြည့်မလားတကယ်တော်လန်နေတဲ့လူငယ်တွေကိုကျမတို့ကြည့်မလားဒီအချောင်းနေအချောင်းစားဂျန်မီတွေကိုကျမတို့ထိုင်ပြီးတော့သူတို့ဆောက်ခွက်ကိုကြည့်နေမလားအဲ့ကျမတို့ဖေးအရာကိုရွေးချယ်ကြမလဲကျမတို့ရဲ့ရွေးချယ်မှုဒီကျမတို့အရေးတော်ပုံအောင်မြင်ဖို့နေ့ရက်ရက်ဒီရှိတော့နောက်ဆုတ်ပုံမှာမူတည်တယ်အဲ့တော့ကျမတို့ကပြက်ပြက်သားသားတွေးထားကြရမယ်ထောင်ထဲမှာရှိနေတဲ့ကျမတို့ရဲ့ပြည်သူသူရဲကောင်းနေသူတို့ဒီကျမတို့ဒီပွဲကိုနိုင်အောင်တိုက်နိုင်မှာလွတ်နိုင်မှာပြီးတော့ဒီမိုကရေစီအရေးတော်ပုံမှာကြာဆုံးသွားတဲ့ကျမတို့ရဲ့သူရဲကောင်းနေသူတို့ဒီလေကျမတို့ဒီပွဲကိုနိုင်မှာသူတို့ဒီကြွတော့နိုင်မှာအဲ့တော့ကျမတို့ကဘာလို့တွေ့ဝင်ပါလဲ။ဘာအတွက်ဘသူမျက်နှာကိုကြည့်ရမယ်ဆိုပြီးကျမတို့ကဘာလို့တွေ့ဝင်နေရမလဲ။ပြီးတော့ရှုံးမြင်မှန်သိနေရတဲ့ရှုံးနေတဲ့အဆက်ဆက်ရှုံးလာတဲ့ကောင်တွေကတော့မှဆက်ပြီးဇွတ်မိုက်ရဲသေးလို့ရှိရင်ကျမတို့ကဘာလို့ဇွတ်မတိုက်ရဲရမှာလဲ။ဒီပွဲမှာကျမတို့နိုင်မြင်မှန်သိရတဲ့ဘာလို့ကျမတို့ကဆက်မတိုက်ရဲရမှာလဲ။အဲ့တော့ဒီရှုံးမြင်မှန်သိပြီးတော့ဇွတ်နှစ်နေတဲ့ကောင်တွေတော့မှပဲမကြောက်သေးရင်ကျမတို့ကဘာလို့ကြောက်မှာလဲ။ဘာလို့ကျမတို့ကဒီပွဲကိုရပ်တန့်ဖို့စဉ်းစားလိုက်ရမှာလဲအဲ့တော့
ဒီဘွဲကပြည်သူတွေများများပါဝင်လာလေလေကျမတို့ရဲ့ပါဝင်နိုင်မှုတွေဒီပို့ပြီးတော့အားကောင်းလာလေလေကျမတို့အောင်မြင်မဲ့နေ့ရက်ဒီရှိကိုပို့ပြီးရောက်လာလေလေပါပဲအဲ့တော့အရင်ကဘယ်နည်းအောင်မလဲဆိုရင်မေးခွန်းကိုနှံထဲမှာကြည့်ပြီးကိုယ့်ကိုမေးကြည့်အောင်ငါဘယ်နေရာပါထားလဲငါဘယ်နေရာပါနေပြီလဲအဲ့ပုံမှာကြည့်ပြီးတော့အရင်ကဘယ်နည်းအောင်မလဲဆိုတော့ကျမတို့သတ်မှတ်လို့ရပါတယ်အဲ့တော့လက်နက်ကင်ပြီးတိုက်မှာတိုက်ပွဲဝင်တာမဟုတ်ပါဘူးလက်နက်ကင်ပြီးတိုက်မှာဒီမိုကရေစီတိုက်ပွဲဝင်နေတာမဟုတ်ပါဘူးကျမတို့ဒီကလောင်နဲ့နိုင်တဲ့သူကကလောင်နဲ့တိုက်မယ်စီဒီအန်နဲ့နိုင်တဲ့သူကစီဒီအန်နဲ့တိုက်မယ်လက်နက်ကင်ပြီးတိုက်နိုင်တဲ့သူကလက်နက်နဲ့တိုက်မယ်ပြီးတော့ကျမတို့အလှငွေလေးထည့်ယုံနဲ့ထည့်ယုံလောက်ပဲပါဝင်နေတဲ့သူကအလှငွေနဲ့တိုက်မယ်ကလေးလေးပဲနှိမ့်နိုင်တဲ့သူကကလေးလေးနှိမ့်ပြီးတိုက်မယ်ဒါပေမဲ့ကျမတို့ရဲ့အင်အားတွေတစ်ခုချင်းတစ်ခုချင်းဒီအရန်ကိုပဲအရေးကြီးပါတယ်။ငါလုပ်နေရတော့ငါကတော့ click လေးပဲနှိမ့်နိုင်လို့ငါအရေးမကြီးပါဘူး။ငါရက်တန်းလိုက်လို့လည်းဘာမှမဖြစ်ပါဘူးလို့တွေးလိုက်လို့မရပါဘူး။နွားနို့တယ်ဟိုဘယ်လိုခေါ်မလဲရေလာရောကြတယ်လို့ပဲပေါ့နော်။ရေကြီးပဲရောတဲ့သူများလို့ရှိရင်နွားနို့တစ်စမ်းမှမရှိပဲရေတွေဖြစ်နေမှာပါ။အဲ့လိုပဲကျမတို့ကလည်းကျမတို့ကိုယ်ပိုင်နွားနို့တစ်ခွက်ကိုတော့ကျမတို့ပြည့်ပြည့်ဝဝစစ်မှန်တဲ့နွားနို့တစ်ခွက်ကိုထည့်ကြမယ်ဆိုလို့ရှိရင်ဒီစိမ်းအိုးကြီးတစ်လုံးလုံးကနွားနို့အစ်စ်တွေနဲ့ပြည့်နေမှာပါအဲ့လိုပဲကျမတို့ရဲ့ဒီမိုကရေစီနွားနို့ကိုလည်းရဖို့ကျမတို့တကူစားတကူစားနွားနို့အစ်စ်တွေကိုထည့်ကြရအောင်ကျမတို့ရဲ့အင်အားစိုက်ထုတ်မှုတွေအပြည့်အဝထည့်ကြရအောင်အဲ့တော့အားမငယ်ပါနဲ့ငါဒါလေးပဲပါနိုင်လို့ဆိုပြီးတော့လေကိုယ့်ကိုယ်အထင်မသေးလိုက်ပါနဲ့အားလုံးရဲ့အင်အားဒီတယောက်ချင်းစီတယောက်ချင်းစီအင်အားတစ်ခုချင်းစီတစ်ခုချင်းစီတိုင်းကအရေးကြီးပါတယ်ဘယ်သူကမလို့ဘယ်သူကနာမည်ကြီးလို့ဘယ်သူကပို့ပြီးအရေးကြီးလဲဘသူကတော့ပို့ပြီးစောင့်ဆောင်နိုင်လို့ဘသူကပို့အရေးကြီးတယ်မှန်ပါလိမ့်မယ်ဒါပေမဲ့လေပြည်သူတွေရဲ့တဦးတယောက်ချင်းစီတိုင်းရဲ့အင်အားဒီအားလုံးကအရေးကြီးပါတယ်အဲ့တော့ကာတင်ကြလို့ရှိရင်ဥပမာလေးပြောရရင်ဥပမာကျမ Facebook မှာစာရေးတယ်ကလောင်နဲ့တိုက်တာဒီအရန်ကိုအရေးကြီးပါတယ်ဆိုပြီးလာပြီးချီးကျူးကြတဲ့သူတွေရှိတယ်ဒါပေမဲ့ကျမစာတွေကိုဖတ်မဲ့သူမရှိရင်ကျမစာတွေကိုအားပေးမဲ့သူမရှိရင်ကျမဒီဘာမှဆက်လုပ်လို့မရပါဘူးအဲ့တော့ကျမအရေးကြီးနေတာလားအားပေးမဲ့သူတွေကအရေးကြီးနေတာလားအဲ့တော့ကျမတို့ရဲ့ဖြစ်တည်မှုတွေဒီအဲ့လိုတဦးတယောက်ချင်းစီတွေရဲ့ဖြစ်တည်မှုတွေဒီအားတဦးတယောက်ချင်းစီတိုင်းမှာတန်ဖိုးကိုစီနဲ့အရေးကြီးနေကြပါတယ်ပြီးတော့ကျမတို့ရဲ့ပြည်သူလူငယ်တွေအခုချိန်ထိပေါ့နော်သူတို့ခက်ခက်ခဲခဲတောင့်ခံနေရတဲ့အချိန်ကာလမှာကျမတို့ကရရနေရလေဝင်ပြီးထောက်ခံပေးနိုင်ဖို့လိုပါတယ်အဲ့တော့ဒါကြောင့်လည်းကျမတက်နိုင်ရနေရကလေးပြီး online ကလေးပြီးကလောင်တိုက်ပွဲဝင်တာတစ်ခုတည်းနဲ့မဟုတ်ဘဲနဲ့ကျမပို့ပြီးတက်နိုင်အောင်လို့ကျမအစွမ်းကုန်ကြိုးစားနေပါတယ်အဲ့လိုမျိုးအစွမ်းကုန်ကြိုးစားနေနေဆိုတာကလည်းပြည်သူတွေရဲ့ယုံကြည်မှုအင်အားမပိုင်ရင်လုံးဝကိုမရပါဘူးအဲ့တော့ဒါဒီအားလုံးရဲ့တယောက်ချင်းစီတော့အင်တယောက်ချင်းစီတော့တန်ဖိုးရှိတော့အင်အားတွေပါအဲ့တော့ကျမတို့အရေးတော်ပုံဘယ်နှုတ်ဘယ်နှစ်အောင်မလဲဆိုတာကိုကျမတို့အချိန်ကုန်ခံနေကြတော့အရေးတော်ပုံအောင်တဲ့အထိတိုက်မယ်အရေးတော်ပုံအောင်တဲ့အထိပါဝင်မယ်ဒါကအဲ့လိုမျိုးဒါကျမတို့ကိုစီကိုစီတယောက်ချင်းစီတိုင်းကတွေးကြမယ်ဆိုလို့ရှိရင်မင်းအောင်လိုက်မကလို့ကဘာပေါ်မှာရှိသမျှအာနာရှင်အားလုံးမြန်မာပြည်ရောက်လာပြီးတော့အားလုံးလာပြီးစုပြီးအုပ်ချုပ်မယ်ဆိုလို့ရှိရင်တော့မှလုံးဝကိုကြာရှုံးမှာပါသူတို့လုံးဝကိုကြာရှုံးမှာကျမတို့လုံးဝကိုနိုင်မှာပါမင်းအောင်လိုက်လိုမျိုးအယက်မပြေချက်မပြေတည်မလားဟို DSC ကိုသုံးခါကြာပြီ DSC အကြောင်းကိုထဖြစ်လာတဲ့နော်ဟို M16 ထက်သုံးလက်မလောက်ပဲမြင်တဲ့ကောင်စားမျိုးမပြောနဲ့နော်ဂရာဖီတို့ဘင်လာဒင်တို့ကဘာမှရှိသမျှကြမ်းကြုတ်ရက်ဆက်ပါတယ်ဆိုရင်အာနာရှင်အားလုံးကျမတို့နိုင်ငံကိုလာအုပ်ချုပ်ရတယ်ဆိုလို့ရှိရင်တောင်မှပဲသူတို့လုံးဝကိုကြာဆုံးမှာပါအဲ့ဒါကကျမတို့ပြည်သူတယောက်ချင်းစီရဲ့ရုန်းကန်အင်အားပေါ်မှာမူတည်ပါတယ်ရုန်းကန်နိုင်စွမ်းပေါ်မှာမူတည်ပါတယ်အဲ့တော့အားလုံးကျမတို့တယောက်ကိုယ့်ကိုယ်ပေါ့နော်တယောက်ကိုယ်တယောက် Facebook ပေါ်တက်ပြီးတော့သွေးမအေးကြီးလို့ပြောနေမဲ့အစားကိုယ့်မျက်နှာကိုမှန်ထဲမှာပြန်ကြည့်ပြီးတော့သွေးမအေးဘူးသွေးမအေးရင်သွေးအေးရင်ခွင့်မလွတ်ကြည့်ဆိုပြီးကျမတို့ကိုယ့်ကိုဂရုပေးကြရအောင်ပြီးတော့လို့ရှိရင်ကိုယ့်ကိုယ်ကလေးတစ်ဆင့်ကျမတို့ကိုယ့်ရဲ့မိတ်ဆွေအချင်းချင်းဂရုပေးကြရအောင်ပြီးတော့အဲ့ဒီအရာလေးတစ်ဆင့်ကျမတို့ကိုယ့်ရဲ့ရွာကိုဂရုပေးကြရအောင်အဲ့ဒီအရာလေးကျမတို့ရဲ့ဟိုကိုယ့်ရဲ့ဟိုတိုင်းဒေသကြီးပေါ့နော်ကိုယ့်ရဲ့ဒီဘယ်လိုခေါ်မလဲကိုယ့်ရဲ့ပြည်နယ်ကိုယ့်ရဲ့တိုင်းကျမတို့အဲ့ဒီဂရုပေးကြရအောင်အဲ့ဒီအရာလေးပြီးကျမတို့ရဲ့နိုင်ငံကိုဂရုပေးကြရအောင်ကျမတို့ဒီပွဲမှာဒီပွဲကိုပြီးဆုံးအောင်တိုက်မယ်ဒီပွဲမှာပြီးဆုံးတဲ့အထိပါဝင်မယ်လုံးဝရက်တန့်မသွားဘူးအရေးတော်ပုံအောင်တဲ့အထိကျမတို့ဒီဆက်ပြီးရှိနေမယ်။ရရနေရလေးဆက်ပြီးပါဝင်နေမယ်ဆိုလို့ရှိရင်ကျမတို့ရဲ့အောင်ပွဲတွေပါဝင်နိုင်တဲ့သူတွေများလေလေတရက်ပူပြီးနေလာလေလေပါပဲ။အဲ့တော့အရေးတော်ပုံဘယ်နည်းအောင်မလဲလို့အရေးတော်ပုံကအောင်မြင်မှမလားလို့ကျမတို့မမေးဘဲနဲ့အောင်မြင်တဲ့အထိပါဝင်မယ်ဆိုပြီးတော့ကျမတို့ဘယ်နည်းအောင်မှာလဲဆိုတဲ့မလိုလားအပ်တဲ့မလိုလားအပ်တဲ့ပေါ့နော်အာရင်ကုန်ခတ်မှုမျိုးတွေကိုမတွေးတော့ချဘဲနဲ့ငါတို့အောင်မြင်တဲ့အထိနေ့အထိပါချမယ်ဆိုပြီးတော့ကျမတို့အဲ့လိုမျိုးနဲ့ရှေ့ဆက်ကြရအောင်ပါ